Okay, ကျွန်တော်ကတော့strategy pattern နောက်ဆုံးအနှစ်သာရအောင်ကျွန်တော်သွားတော့မယ် interchangeable ဆိုတဲ့အနှစ်သာရအောင်เนาะအဲ့တော့ကျွန်တော်တို့မှာ interchangeable ဒီအချက်လေးကိုကျွန်တော်အသေးချာသိစေချင်တာမိတ်ဆွေပေါ့အဲ့ဒီ router လေးကို interchangeable ဖြစ်စေနိုင်တယ်ဆိုတဲ့အနှစ်သာရတာလीเนาะအဲ့ဆက်ကိုကျွန်တော်ဝန်ခံပါတယ်အဲ့တော့ကျွန်တော်တို့မှာတစ်ချက်ချင်း interface ရှိပြီ SMS notification သုံးမျိုးရှိတယ်။ user တွေကတချို့ကကြတော့ email user ဖြစ်မယ်။အဲ့တော့ကြတော့ email user ရဲ့ user email user တွေကဘာလုပ်မှာလဲဆိုတော့ကျွန်တော်တို့လုပ်လို့ရတာပါရှိလဲကျွန်တော် notify class ကို notifier class ကိုကျွန်တော်က extend လုပ်ထားလို့ရတယ်ဟုတ်ပြီနော်အဲ့တော့ extend ရဲ့ extend ဆိုပြီးတော့ notifier notifier class ကို extend လုပ်မယ် extend လုပ်လိုက်ပြီဆိုပြီးတော့ကျွန်တော်ဒီတွေက demo အားလုံးကို copy ကူးဝါပြီးတော့ email user တွေရောက်ပြီအဲ့တော့ရောက်ပြီဆို email user ရဲ့ public function constructor မှာပေါ့ function function constructor မှာဘာလုပ်မလဲဆိုတော့ရောက်သွားတဲ့သူတွေကိုရောက်လာတဲ့ demo တွေမှာသူက number 1 ဒီ notification ကိုပဲလမ်းခေါ်မယ်ဟုတ်ပြီနော်နောက်ကျမှ program run time မှာကျွန်တော်တို့ဒီ chain လာတယ် sum လောက်တာလေးလာမယ်နော်အဲ့တော့ကျွန်တော်က this this ဆိုတော့သူတွေကိုရောက်လာတဲ့ကောင်နော်သူတွေကိုရောက်လာတဲ့ကျွန်တော် notification ကိုဘာလုပ်ပေးလိုက်မလဲဆိုတော့ new email notify ကိုပေးလိုက်မယ်။email emia email notify နော်။โอเคနော်ဒါ email user class က notifier ကို extend လုပ်ထားတယ်။လုပ်ထားပြီးတော့ကျွန်တော်တို့ကသူ့ကိုလမ်းခေါ်တဲ့ချိန်ကြရင်သူက hurry notifier မှာရှိတဲ့ constructor ကိုအစောကတည်းကအစောကတည်းကျွန်တော်တို့ပြန်လာတက်တဲ့ notifier ဘာမှတန်ဖို့မရှိလို့လေနော်။နားဖြစ်နေတဲ့ချိန်ဆက်နောက်အောင်ပြန်လာတယ်။အခုကနားဖြစ်တယ်ဆိုမရှိတော့ဘာကြောင့်လဲကျွန်တော်တို့က email notification ကိုတန်ဖို့တိုက်ရိုက်တက်မှတ်ပြီး notification ကို email notify နော်။အဲ့လိုပဲကျွန်တော်တို့ကနောက်တစ်ခုလည်းတက်မှတ်ကြည့်အောင် new ဆိုပြီးတော့ php class နဲ့ဒီတစ်ခါကျတော့ကျွန်တော်တို့က email ပြီးဝင်ဖုန်းပဲတက်မှတ်လိုက်တယ်ပေါ့နော်။ဖုန်း user လို့ကျွန်တော်ဟိုတစ်ခုပါလဲ sms ကိုမလုပ်တော့ဘူးနော်။ phone user လဲဆုံးသွားတိုင်းပဲနံပါတ်1ကကျွန်တော်တို့အက်စတရာကလပ်ဖြစ်တယ်notifier ကို ext.tn ဒီ text လောက်ထားတော့notifier ကို ext လောက်ထားမယ်ပြီးရင်သူ့ရဲ့ အေးဆေးဖြစ်သွားရင်တော့ကျွန်တော်တို့အီးမေးလ်နဲ့ဖုန်းနဲ့လမ်းခေါ်တာနဲ့အလုပ်ဖြစ်ပြီလေနော်အန်ကပ်ဆူလေးလုပ်ဖြစ်ပြီဒီဘက်ကကျွန်တော်ကနော်တီဖီကေးရှင်းတွေဖြစ်တယ်အီးမေးလ်နော်တီဖိုင်းကိုဖုန်းနော်တီဖိုင်းကိုအက်စ်အမ်နော်တီဖိုင်းကိုမတွေ့တော့ဘူးနော်မတွေ့တော့ဘူးလေကျွန်တော်ဒီယူဇာနဲ့တိုက်ရိုက်လှမ်းတုံးလို့ရတယ်ဘယ်လိုလှမ်းတုံးမလဲဆိုတော့ ဒီကောင်လေးတစ်ချက်ပြန်ဖြတ်လိုက်ပြီဟုတ်ပြီနော်အဲ့တော့ဒီ class ကိုတော့ involve လုပ်ထားလိုက်အောင် new ဆိုပြီးတော့ user ဆိုပြီးတော့နော်ဒီမှာကျွန်တော် type ကိုမပေးတော့ဘူးမပေးတော့ဒီမှာ blank ထားလိုက်နော်အိုကေ number 1 ကကျွန်တော်ဘာလုပ်မှာလဲဆိုတော့ email user ကိုကျွန်တော်လမ်းခေါ်မှာအဲ့တော့ dollar sign object တစ်ခုတည်ဆောက်လိုက်မယ်ကျွန်တော်က ama new ဆိုပြီးတော့ email user လို့ကျွန်တော်လမ်းပြောလိုက်မယ်
ပြီးရင် ၎င်း email user မှာကျွန်တော်တို့လမ်းပြီးပါဖို့ခေါ်လာတယ် sub noun ကိုပို့လို့ရတယ် email user မှာ sub noun ဆိုတဲ့ method တော့မရှိဘူးဒါပေမဲ့ तू extend လုပ်ထားတဲ့ notifier ကနေပြီးတော့ sub noun ဆိုတဲ့ method က तू ရပြီဒါပဲ အဲ့မှာ sub noun ဆိုတဲ့ method မခေါ်ခင်ကို email user ကိုကျွန်တော်တို့က invoke လုပ်လိုက်တာ ਨੇ ဘာရလာပြီလဲ email user အလိုလျောက် तू ရဲ့ constructor အလုပ်ထားလုပ်ပြီး ဟဲ့ဒီ notification तू extend လုပ်ထားတဲ့ notification တွေက ဒီ notification object तू extend လုပ်ထားတဲ့ notifier တွေက notification object ကိုဘာလုပ်လိုက်လဲ email notifier လို့တစ်ချက်ပြောထားလိုက်ပြီဒါဆိုကျွန်တော်လွယ်သွားပြီဘာလုပ်အောင်နေမလဲ sub noun ကိုခေါ်လိုက်တာနဲ့ဒီမှာလာပြီးတော့ email notifier ပြပြတယ်နော်โอเคနော်အဲ့ capsule လေးလုပ်လိုက်ပြီကျွန်တော်တို့ရဲ့ဒီ email notifier ကိုဒီ phone notifier တော့ကတွေ့ရမလို့တော့ကျွန်တော်ကဘာနေပဲလဲ email user ရဲ့ phone user ရဲ့ပြောင်းနေလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီအခုကျွန်တော်တို့က notify လုပ်တယ်တကယ်လို့ကျွန်တော် phone user ဆိုရင်လည်း phone pa show and e phone user လို့တစ်ချက်လမ်းကောဒါဆိုရင် sub လို့လုပ်တာနဲ့ notification sub by phone လို့ပြလိုက်မယ်ဟုတ်ပြီအမှကျွန်တော်တို့ထူးခြားတဲ့အချက်ကိုသွားတော့မယ်ဒီချက်ကမထူးခြားတော့ကျွန်တော်တို့လွယ်လွယ်လေးပဲ email user extend notifier ကို extend လုပ်ထားတဲ့အတွက်ကြောင့်သူရဲ့ notification object ကိုလည်းလာသုံးလို့ရတယ်လို့ sub noun နဲ့ chain noti type ကိုလည်းခေါ်သုံးလို့ရတယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်ကဒီ chain noti type လေးကိုလမ်းခေါ်သုံးကြည့်အောင်ဒီ phone user ကနေနော် phone user ဆိုကျွန်တော်တို့ဘာပဲခေါ်ရမှာလဲ phone user ဆိုမဖြစ်မနေကျွန်တော်က sub noun method ကိုခေါ်တာနဲ့ ဟုတ်ပြီနော် phone user ဖြစ်တဲ့အတွက်ကြောင့် constructor မှာ phone notify ဖြစ်တဲ့အတွက်ကြောင့် ဘာကို ပြောမှာလဲ phone နဲ့လမ်းပို့တယ်လို့ပြောမှာလဲ notification ကို ဒါပြီးကျွန်တော်က phone user မှာ dynamically change လုပ်မှာနော် ငါမ change ရင်ကျွန်တော်တစ်ချက်ပြရမယ် တော်တော်က ab bb လို့ပြောလိုက်မယ်နော် new သူ့ကိုကျွန်တော် email user လို့ပြောလိုက်မယ် ပြီးရင်ကျွန်တော်တို့ a bb ကနေပြီးတော့ bb object ကနေပြီးတော့လဲ sub noun ကိုခေါ်ကြည့်အောင်မယ်နော် sub noun ပေါ့ ဒါဒီမှာမိတ်ဆွေတွေနဲ့ရှင်းအောင်ကျွန်တော်တစ်ချက်ပြရအောင် တခုက notification sub by phone စာ နောက်တစ်ခုက notification sub by email စာ ဟုတ်ပြီ ဘာလို့လဲ email နဲ့ phone object ကို ဟုတ်တယ်မလား အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ echo တစ်ခု ထုတ်လိုက်မယ် ဘာကို echo ထုတ်မှာလဲဆိုတော့ library လीနော် တည်တာအောင်လို့ library echo ထုတ်ပြီးခုကျွန်တော်စပြီးကစားတော့မယ် အခုဖြစ်နေတဲ့ phone user ဒီမှာနော် phone sub by phone အဲ့ phone object ကိုပဲကျွန်တော်နောက်တစ်ခေါက်ပြန်ခေါ်မယ် အောက်ပါ echo br လीနော် နောက်တစ်ခေါက်ပြန်ခေါ်ရင်ဘာဖြစ်မလဲမိတ်ဆွေတို့ဒီမှာကြာ obj sub noun လို့နောက်တစ်ချက်ထပ်ခေါ်မယ်ဆိုရင် နောက်တစ်ခေါက်ကျွန်တော်တို့ phone နဲ့ဆက်တယ်ဆိုပြီးထပ်ပြမှာမလားဟုတ်တယ်မလားဒါပြီးတိကျွန်တော်တို့ကပထမအခေါက်မှာတော့ phone နဲ့ဆက်တယ်ပြောမယ် ဒုတိယအခေါက်ကျတော့ကျွန်တော် email နဲ့ဆက်တယ်လို့ပြောတော့မယ်ဟုတ်ပြီနော်အဲ့တော့ email နဲ့ဆက်တယ်ပြောမယ်ဆိုရင်$obj ဘာရလာလဲကောင်းလဲဒီ phone object instance change လုပ်ပြီးရလာလဲကောင်းနော်အဲ့ဒါမှကျွန်တော်က $obj ရဲ့ chain noti mode မှာဘာလို့တော့ပေးလိုက်မလဲကျွန်တော် new ဆိုပြီးတော့ကျွန်တော်ကemail notifier လို့ချက်တော့ပြောလိုက်မယ် phone မှာမဟုတ်တော့ဘဲနဲ့ phone ကိုပဲနော် phone object ကိုပဲကျွန်တော်က email လို့လမ်းချိန်တာအဲ့ဒါဆိုကျွန်တော်ဒီမှာ refresh လုပ်လိုက်ရင် sub by email လို့ဖြစ်သွားတယ်ဟုတ်ပြီနော် phone object ကိုပဲကျွန်တော်က email လို့လမ်းပြောင်းလိုက်တာအဲ့လိုပဲဒီမှာလာပြီးတော့ကျွန်တော် email object ဖြစ်တဲ့ bb ကိုလည်းကျွန်တော်လမ်းပြောင်းလို့ရတယ်အဆုံးအလုံးပဲ ma control c control v ဆိုပြီးတော့လာပြီးတော့ process obj ဟော bb နော်သူက bb object ကနေပြီးတော့ကျွန်တော်လာပြီးတော့ sub noun ကိုခေါ်ရင်တော့အလိုလျောက်ပဲသူဘာပြနေမှာပေါ့ ဒီတစ်ခေါက် email နဲ့ပို့ရလို့ပဲပြနေပါလိမ့်နော်အဲ့ email နဲ့ပို့ရလို့ပြရအောင်ကျွန်တော်ပြောင်းချင်တယ်ဆို interchange လုပ်ချင်တယ်ဆိုဘာလို့ပြောင်းလို့ရလဲ chain noti type မှာ new phone user ဆိုပြီးတော့ phone notifier ဆိုပြီးပြောင်းလိုက်လို့ရဟုတ်ပြီနော် refresh လုပ်ပြီးလာပြောင်းချင် sub by phone star လို့ဖြစ်သွားတယ်ဒါကို interchange လုပ်တယ်လို့ခေါ်တာနော်အဲ့တော့ကျွန်တော် interchange လုပ်ဖို့တော့ class တွေ တော့ အားလုံးမလို့ တစ်ခုပဲလိုတယ်ဥပမာကျွန်တော် default class တစ်ခုပေးထားလိုက် default class တစ်ခုဆိုတော့ဒီမှာလာပြီးတော့ profile object is equal to new email noti email user လို့ပဲပြောလိုက်မယ် တော်တော်စေ email user ဖြစ်နေတာဒါပေမဲ့ခက်တာကျွန်တော်တို့ကပြောင်းချင်တာ email user မဟုတ်ဘူး ဘာလဲ phone user ကိုပြောင်းချင်တာ တော်တော်စေ အဖြေထုတ်အောင်တော့ကျွန်တော်က email user ကိုအဖြေထုတ်ရင် sub noun ကိုအဖြေထုတ်လိုက်ရအောင်နော် email user ပဲထွက်မှာဟုတ်တယ်မလား email user လို့မထွက်ချင်ဘူးကျွန်တော်ကဒီ email user ကိုအသုံးပြုနေရရင်လေ interchange change လိုက်ချင်တာ ဘာလို့ ပြောင်းချင်တာလဲဆိုတော့ phone ကိုပြောင်းချင်တာ အဲ့ဒါဆိုလဲကျွန်တော် .sign obj ရဲ့မှာ chain notify မှာ new ဆိုပြီးတော့ phone notify ကိုတစ်ချက်ပြောင်းပေးလိုက် ဒါဆိုရင် အလိုလျောက် email user ကနေပြီးတော့ phone user စာဖြုတ်အောင်မယ် အမှု sms ကို ပြောင်းနေလဲကျွန်တော်က sms notify ကိုတစ်ချက်လမ်းပြောင်း ဒါဆိုရင်လဲ sub notification sub by sms တဲ့ ဒါက interchangeable ဖြစ်တယ်လို့ကျွန်တော်လမ်းကို တဘောပြူပါတယ်နော် ပြောတာပေါ့နော် အဲ့တော့ဒါ email user မဟုတ်ဘူး phone user ကနေ direct လိုက် ပြောင်းနေလဲရတယ် ဒါမှ phone user လို့ကျွန်တော်တစ်ချက်ပြောလိုက်မယ် ပြောပြီးတော့အဲ့လို like ပြောင်းနေလဲရတယ် phone user ကနေ sms နဲ့ပို့တယ်ပေါ့ဗျာနော် phone user ကနေကျွန်တော်က email နဲ့ပို့တယ်ပေါ့ email notify လုပ်တယ် ဆိုရင် email ပေါ့နော် phone user ကနေ sms notify လုပ်တယ်ဆိုရင်လဲ ဒါဆို sms ပေါ့နော် interchangeable ဖြစ်သွားတယ်အဲ့ဒီ object ကိုမှကျွန်တော်တို့ကသူ့ရဲ့ object ပုံမူတည်ပြီးတော့သူ့ရဲ့ object ကိုရဲ့ဘာလဲ
notification object ကို dynamic တုံးမယ်။အဲ့ဒီ၎င်း object ကမှာ phone user object ကမှာ notification object ကို dynamically တွားပြောင်းလိုက်တာလေနော်။ဒီမှာ phone user object ကမှာ notification ကိုဟိုသူက notifier ကို extend လုပ်ထားရမလား။အဲ့တော့ extend လုပ်ထားရတော့ဒီ notification object ကို chain တိုင်းနဲ့လှမ်းပြောင်းလို့ရတာ။ chain တော့ဒီတိုင်းနဲ့အဲ့တော့ကျွန်တော်လှမ်းပြောင်းပြီးခေါ်ထားရတဲ့အတွက်ကြောင့်ဟောဒီလိုကျွန်တော်တွေ့ရတာဖြစ်နေနော်။ဒါတော့ interchange ပဲဖြစ်တယ်လို့ပြောတယ်။နံပါတ်1အချက်ပြောချင်တာကတော့ design pattern တွေကလွယ်လွယ်ကူကူတွေမဟုတ်ဘူး။တဘောပေါက်လာအောင်အနှစ်သာရခန်းစားပြီးအောင်လုပ်ရတာ။ကျွန်တော်ရေးတဲ့အတိုင်းကုတ်တွေလိုက်ကူချရည်လို့ရလာတာကအဲ့ဒါအနှစ်သာရမဟုတ်ဘူး။ခန်းစားနားလည်လာအောင်အော်ဒီလိုဖြစ်သွားတာပါလား။အော်ဒီလိုဒီအကြောင်းရှိတာပါလားဆိုတာတဘောပေါက်အောင်မိတ်ဆွေကကြိုးစားရတယ်။အဲ့လိုတဘောပေါက်လာမှတာလည်းdesign pattern ကိုတကယ်နားလည်တယ်လို့ပြောတယ်နော်။ဥပမာကျွန်တော်ပြည်ထားတဲ့ကုတ်ကိုအလွတ်ကျက်ပြီးတော့ဟိုကနေဒီကိုပို့တယ်ဒီကနေဟိုပို့တယ်ဆိုတော့အဲ့ဒါတဘာဝကြာမှာမဟုတ်ဘူးလေနော်။နောက်တစ်ချက်က design pattern တွေကဟိုအုံနောက်ထဲကိုအပြည့်အဝတခြားတဘောပေါက်နားလည်အောင်ရောက်ဖို့ရောက်အောင်လုပ်ဖို့ခက်ခဲတယ်။အဲ့တော့ခက်ခဲတယ်ဆိုတော့ကျွန်တော်တို့လိုပေါ့ကျွန်တော်တို့လိုမိတ်ဆွေတို့ဟိုတင်ပေးတဲ့လူတွေကဘာလို့လဲဆိုတော့အပိုင်းပိုင်းတွေခွဲပြစ်လိုက်တယ်။ပထမအဆင့်ဒုတိယအဆင့်ဆိုကျွန်တော်တို့ဒီမှာဒီ strategy pattern ဘယ်ဘက်နှစ်ပိုင်းရှိပြီလဲ။အပိုင်းပိုင်းခွဲလိုက်တယ်။အပိုင်းပိုင်းခွဲတော့တပိုင်းတီတော့ပြီးတော့ကျောင်းသားတွေကနားလဲတယ်။အပိုင်းပိုင်းတွေပေါင်းလိုက်တော့ကျတော့ရှုပ်ထွေးသွားပြီ။တစ်ခုစီကိုကျွန်တော်ကတပိုင်းစီလို့တွားထင်တယ်။တင်ကန်းတာတစ်ခုစီလို့ထင်တယ်။တကယ်တော့အဲ့ဒီပိုင်းတွေခွဲထားတဲ့အားလုံးကတင်ကန်းတာတစ်ခုပဲ။အဆင့်ဆင့်လေးပြသွားတာ။အဲပြောဟိုရှင်းသေးခြင်းဇောနဲ့အပိုင်းတွေအများကြီးခွဲလိုက်တော့အဲ့အပိုင်းခွဲတာရဲ့ရှုပ်ထွေးမှုပါခံစားလိုက်ရပြန်အောင်တပိုင်းဒီတော့နားလဲတယ်ဒါပေမဲ့အားလုံးပြန်မစူးတတ်တော့ပြန်အောင်အဲ့လိုဖြစ်တဲ့ပြဿနာတွေရှိတယ်အနှစ်တာတာကိုခံစားနားလဲဖို့ခက်ခဲတယ်အဲ့တော့မိတ်ဆွေတို့ကဘာလို့လောလောဆယ်ပဲကြည်လိုက်လေကျွန်တော်တို့ကမိတ်ဆွေတို့ interface ကိုကောင်းကောင်းတည်ရမယ်ပြီးတော့ abstract class တွေကိုကောင်းကောင်းတည်ရမယ်ပြီးရင်ကျွန်တော် involve လုပ်တာတော့ extend လုပ်တာတော့ပြီးတော့ဒီ note ဒီ object တစ်ခုလုံးနှမ်းပို့တဲ့တဘောတရားတော့စသဖြင့်မိတ်ဆွေတို့တိမှတ်လေ့လာမယ်တဘောတရားတွေအများကြီးပါလာတယ်ကျွန်တော်အနေနဲ့ကတော့အလွယ်တကူပဲလုပ်သွားလိုက်တာဘာဖြစ်လို့ဆိုတော့တရားကျွန်တော်တို့က advanced သင်ခန်းစာဖြစ်နေတဲ့အတွက်ကြောင့် business နဲ့ intermediate ကိုမိတ်ဆွေတို့လေ့လာပြီးသားလို့ကျွန်တော်ကထင်တယ်မလေ့လာရင်တော့လေ့လာပါနောက်မှဆိုရင် not you know အခုကျွန်တော်ရေးတဲ့ code အတိုင်းလိုက်ရေးနိုင်တယ်အဖြေထွက်တယ်ဆိုအဲ့ဒါအောင်မြင်မှုမဟုတ်ဘူးเนาะဒါပေမဲ့မိတ်ဆွေတို့မအောင်မြင်စေချင်လို့ပြောရမှာမဟုတ်ဘူးတခြားလေးနားလည်ခံစားမိအောင်လို့လုပ်နားလည်ခံစားမိမှ pattern တစ်ခုပြီးပြီလို့ခေါ်မှာ design pattern ကကျွန်တော်အများကြီးလေ့လာရမှာအဲ့ထဲမှာတခုစီကိုတခြားအောင်မြင်ရမယ်ဆိုတော့ design pattern တာတကယ်ကျွမ်းပြီဆိုရင်ပြည်နိုင်ငံကဗမာတို့အလုပ်လုပ်လို့ကျွန်တော်ကအဆင့်မြင့်တဲ့နေရာအလုပ်လုပ်ရတယ်ဟိုသူများနိုင်ငံမှာအဆင့်မြင့်တဲ့နေရာမှာအလုပ်လုပ်ရတယ်ဟိုဟိုခွေရည်လင်းနေဟိုအခြေခံလောက်တက်တဲ့အဆင့်မျိုးမဟုတ်တော့ဘူးလေနော်ကျေးဇူးများတင်ပါတယ် WiFi ကိုပါ santigo.org